နွေဦးတော်လှန်ရေးကနေပေါက်ဖွားလာတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းသာခေါင်းဆောင်တွေအကြားထိတွေ့ဆက်ဆံမှုတွေပိုများလာပြီးစစ်မှန်တဲ့ဖက်ဒရယ်စနစ်ကိုထူထောင်ဖို့ဂတိကဝတ်တွေထားရှိလာတဲ့အတွက်နှစ်ဖက်ကြားမှာပေါင်းဆက်ဖို့ကနီးစပ်လာပြီလားကျွန်တော်တို့ဟိုလက်တွေ့ကြကြပြောမယ်ဆိုရင်ခုနပြောတဲ့ပါဝါရှယ်ရင်ကိစ္စမှာပါဝါဆောက်ကင်ထားတာဘာလို့လဲဘယ်အစုဖွဲ့တွေလဲဘယ်တိုင်းရင်းသားလူမျိုးတွေလဲကျွန်တော်တို့အဲ့ဒီပုံမှာအခြေခံစဉ်းစားဖို့လိုအပ်တယ်ကျွန်တော်တို့ကရင်လူမျိုးတယောက်တွေနဲ့နားလည်ထားတာကတောက်လျှောက်ကဗမာလူမျိုးတွေရဲ့အောက်မှာကျွန်တော်တို့နေထိုင်ကြရတယ်ပြောကျင်လာကဒီပါဝါဒီဗမာလူမျိုးလက်ထက်မှာဘယ်အပြည့်ဝရှိနေတယ်လို့ကျွန်တော်တို့နားလည်တယ်အဲ့ဒါကြောင့်မို့ဖက်ဒရယ်ကိုလုံမယ်ဆိုရင်ဗမာလူမျိုးအများစုအာဏာဆောက်ကင်ထားတဲ့ဗမာလူမျိုးတွေကလည်းပဲသူတို့ဒန်းလူညီမျှမှုရှိအောင်ပါဝါ sharing လုပ်ပေးဖို့ဆိုတဲ့သဘောထားရှိဖို့လိုတယ်ဆိုလိုတာကတော့အဓိကအကျဆုံးကတော့အာဏာဆောက်ကင်ထားတဲ့အစုအဖွဲ့လူမျိုးတွေကပဲအဓိကကြားကျွန်တော်တို့ဒီလိုပဲနားလည်ခင်တာပြည်ထောင်စုလို့ပေါ့နော်ဟိုအများစုကိုကျွန်တော်တို့လွှမ်းမိုးနေတာကတော့ NLD ပါတီလို့ပြောလို့ရတာပေါ့ဒါပေမဲ့ဒီနေရာမှာဟိုကျွန်တော်မမအောင်ဆိုရင်ပေါ့နော်2020ရွေးကောက်ပွဲမတက်ခင်ကလည်းကျွန်တော်တို့ဥပမာဆိုပါတော့ဗျာ NLD ပါတီကအကောင်းဆုံးဥပမာဒုအုပ်ထလောက်ခဲ့တဲ့ဒေါက်တာစောမြင့်မောင်တို့ဒေါက်တာမျိုးမြင့်တို့ပြောခဲ့တဲ့မျိုးညွန့်တို့ပြောခဲ့တဲ့စကားတွေမျိုးဆိုလို့ရှိရင်တော့အားလုံးတို့ကပြည်ထောင်စုပါတီဖြစ်တယ်သူတို့ရှိသားလာကြပါဒီကနေမှပဲဖက်ဒရယ်ကိုသွားမယ်ဆိုတော့ပုံစံဒါကတော့ဒါဖက်ဒရယ်ကွန်ဆက်မဟုတ်ဘူးဖက်ဒရယ်တွေ့ခေါ်မဟုတ်ဘူးပေါ့နော်ကျွန်တော်တို့နားလေတဲ့ဖက်ဒရယ်ကဒါမဟုတ်ဘူးကျွန်တော်တို့ခံယူတဲ့ဖက်ဒရယ်လက်ဒါမဟုတ်ဘူးကျွန်တော်တို့လက်ခံနိုင်ပွဲရမရှိဘူးပေါ့နော်ကျွန်တော်ကတော့ပြောပြီးဖွန်ဘော်ဒါအောက်ပဲနှွေဦးတော်လန်ရေးစတင်ခဲ့တဲ့အချိန်ကစပြီးဗမာလူမျိုးကြီးဝါဒကိုဆွန့်လွတ်ပြီးတော့ဗမာနဲ့တိုင်းသားတွေအကြားမှာညီညွတ်ရေးကိုကြိုးပမ်းနေတဲ့ NUG အစိုးရဘက်ကတိုင်းသားတွေလိုချင်တဲ့ Federal Snit ကိုအကောင့်ထည့်ဖော်ဖို့ဘလောက်ထိနှိစက်နေပြီလဲ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ဆက်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာထူထောင်လိုက်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြောရေးဆိုခွင့်ရှိသူဦးကျော်စောရဲ့အမြင်ကတော့ဟော challenge ပေါ့နော်ချိန်ခေါ်မှုတွေပါရှိနေတယ်စင်ကုန်မှုတွေပါကျွန်တော်တို့မှာဟာပထမဆုံးစတော့တဲ့အချိန်မှာကျွန်တော်တိုင်းပြည်ကတယောက်နဲ့တယောက်မြုံကြည်ကြတာအဲဒါကြောင့်ဟာလေတယောက်နဲ့တယောက်မြုံကြည်ကြတော့ဒီမှာအခွဲခွဲပြပြနေဖြစ်နေတယ်။ဘာလို့ဆိုဗမာဟိုမယုံဘူးဗမာဟိုလူမျိုးဒီလူကဟိုလူမျိုးဟာအဖွဲတိုင်းသားလူမျိုးစုစုတဲ့မှာတော့မအင်အားစုနှစ်စုသုံးစုပြတစ်ဖွဲတစ်ဖွဲမြုံကြည်ကြတာရှိတယ်။အဲ့တော့မယုံကြည်တရားတော့အဲ့ဒါဖြစ်အောင်လေစစ်အနာရှင်စနစ်အဆက်ဆက်ကနေပြီးတော့ divide and rule တွေးပွဲအောင်အမြဲတမ်းလုံလာခဲ့ကြတော့လက်ရှိကာလဟာအဖက်ဖက်မှာလုံးဝသဘောတူညီမှုရရှိကြပြီဆိုတဲ့အဆင့်မျိုးကိုမရောက်သေးပေမဲ့အညီညွတ်ဆုံးဆိုတဲ့အချိန်ကိုရောက်နေပြီလို့ဦးကျော်စောကဆက်ပြီးပြောပါတယ်။တင်းကောင်းကတော့ကျွန်တော်တို့မျိုးနယ်ကသမန်ဟောတခမမညီညွတ်မှုတဲ့ညီညွတ်ရေးကိုရတယ်။ဘာလို့ဆိုတော့ဘဘုံညာသူစစ်အာဏာရှင်စနစ်တိုက်တဲ့အခါပြီးတော့ဘုံညီမှန်းချက်ဖြစ်တဲ့ Federal Democracy စနစ်ကိုတည်ဆောက်ဖို့ဆိုအဲ့ဒီဘုံညီမှန်းချက်နဲ့ကျွန်တော်တွေကလက်တွေ့ဆောင်ရွက်နေတယ်အမေအဲ့ဘုံရင်မှန်းချက်ကိုအခုလုံနေတဲ့အစရာကြတော့ဘုံရင်မှန်းချက်ဘယ်လိုအောက်ပြန်ပုံလဲအသိခုပြိုင်းကာလမှာဘယ်လိုလုံလဲဆိုတော့ကျွန်တော်တို့ညှိနှိုင်းနေကြတယ်ပြောဆိုနေကြတယ်ဒီအတိုင်းခီးစဉ်ခီးနဲ့အတော်ရောက်ပြီလို့တော့ပြောနိုင်ပါတယ်ဆိုတော့တကယ်တမ်းကျတော့ NUG ဒီတနိုင်ငံလုံးမှာရှိတဲ့တော်လန်စစ်အာဏာရှင်စနစ်ကိုတော်လန်နေတဲ့အဖွဲ့အစည်းအားလုံးကိုကိုစားပြုတဲ့ဥဆောင်အဖွဲ့ဖြစ်ရမယ်ပေါ့နော်။သို့တော့သတိချစ်စာပြန်ကြည့်မယ်ဆိုလို့ရှိရင်ဒီ NUG မှာတိုင်းရင်းသားတွေပါဝင်မှုပေါ့။အဲ့ဒါကဟိုအာမကောင်းဘူးလို့ပြောရမှာပေါ့နော်။ဥပမာစဖွဲ့တဲ့အချိန်တုန်းကတော့ဒီဒုဝန်ကြီးအဆင့်တွေလောက်မှာပါဝင်ခဲ့ကြတာတွေရှိတယ်။အဲပေါ့နော်။ဒါပေမဲ့လည်းအဲတဖြည်းဖြည်းနဲ့ဟိုပါပေါ့နော်ဒီဒုဝန်ကြီးအပြောင်းလဲတွေအများကြီးတွေလည်းဖြစ်တာတွေရှိတယ်ပြီးတော့မှဒီပုံတံတန်အရာပါဝင်မှုကနေပြီးတော့တဖြည်းဖြည်းအဲဒီတိုင်းသားပါဝင်မှုတွေကပို့ပြီးတော့
အားနည်းလာတာတွေညော့နည်းလာတာမျိုးတွေလည်းမြင်ရတယ်။ပြီးတော့မှဒီမူဝါဒတွေတွားနေတဲ့အဲလမ်းစဉ်တွေအပေါ်မှာလည်းဒီတိုင်းနာလန်းတကိုင်အဖွဲ့အစည်းတွေရဲ့လိုက်ပါနိုင်မှုအနေအထားမျိုးတွေတတိကျကျမတွေ့နိုင်တာတွေလည်းရှိတယ်ပေါ့နော်။အဓိကကတော့ဒါ2020ရွေးကောက်ပွဲရလတ်ကခြေပြုတဲ့ဥဆောင်မှုဒီဒါပို့ပြီးတော့အဓိကကျတယ်ဆိုတဲ့အမြင်မျိုးတွေလည်းဖြစ်နေတာပေါ့။ဆိုတော့အဲ့ဒီအနေအထားမှာတိုင်းနာပါဝင်မှုကပို့ပြီးတော့ဟိုအားနည်းလာတဲ့ပုံစံတွေတွေ့ရတာပေါ့နော်။ဆွေးနွေးပတ်တွေအကြားမှာသဘောထားမယိုးဖျောက်မှုတွေကြောင့်လက်ရှိအချိန်မှာဆွေးနွေးမှုတွေတောင်မှရပ်တန့်နေတယ်လို့ခူးဦးရက်ကပြောပါတယ်။အဲဒါကြောင့်မလို့ကျွန်တော်တို့ AUCC အခင်းကျင်းမှာပဲဖြစ်ဖြစ်အာကျွန်တော်တို့ရှေ့တိုးလို့မရတာတွေအများကြီးရှိတယ်။အခုတော့တတ်နေတယ်လို့ဖြစ်တယ်ပေါ့နော်။အလုပ်တွေကတဖာ AUG ကိုလက်ကြည့်ပြရင်လည်းပဲအလားတူကျွန်တော်တို့သဘောထားမယိုးတာတွေကျွန်တော်တို့ခဏခဏကြားနေရတယ်အဲ့လိုသဘောထားမယိုးတဲ့လူနဲ့သဘောထားယိုးတဲ့လူကြားထဲမှာကျွန်တော်တို့ဟိုစိတ်ခုံမှုရှိတယ်လို့ကျွန်တော်နားလည်တယ်ပေါ့ဗျာလိုအပ်မှုတွေရှိနေပေမဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ဖို့အတွက်အစွမ်းကုန်ကြိုးပမ်းလှုပ်ဆောင်ကြမယ်လို့ဗမာတော်လှန်ရေးအင်အားစုတွေနဲ့တိုင်းရင်းသားခေါင်းဆောင်တွေကပြောဆိုကြပါတယ်ဒီအချိန်မှာတော့ကျွန်တော်တို့ထူထောင်ခြင်းနဲ့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ် Federal Democracy ပြည်ထောင်စုရဲ့ပုံချမ်းလောင်းတဲ့ပေါ့နော်ပုံချမ်းလောင်းတဲ့ဒီကျွန်တော်တို့အစုပြုပုံသဏ္ဍာန်တရက်ကိုတော့ကျွန်တော်တို့ဖော်ထုတ်ဖို့တော့လိုတယ်အဲ့ပုံသဏ္ဍာန်အကြမ်းတစ်ခုရဖို့အတွက်ကျွန်တော်နိုင်ငံသဘောတူညီချက်တရက်ကျွန်တော်တို့လိုတယ်ကျွန်တော်အင်အားစုတွေအားလုံးအဲ့တော့နိုင်ငံသဘောတူညီချက်ဆိုတာဒါကျွန်တော် People Power ဖြစ်တယ်ကျွန်တော်တို့အကြမ်းမှာအဲ့ဒီနိုင်ငံသဘောတူညီချက်တရက်ကိုခိုင်ခိုင်မာမာရဖို့လိုတယ်